ဟုတ်ပြီအဲ့ဆိုတော့ကျွန်တော်ဒီစမ်းလေးအရင်သုံးကြည့်မယ်เนาะအဲ့ဆိုတော့ဒီကကျွန်တော်တို့ဒီ Questa ဆိုတဲ့ drawing လေးမိနစ်တွဲသုံးဖို့အတွက်ကိုကျွန်တော်တို့ဒီမှာပေးထားတဲ့ဟာကကျွန်တော်တို့ဒီ Questa ဆိုတဲ့ test file လေးတစ်ခုပါမယ်เนาะအဲ့ဒီဟာလေးကိုကျွန်တော်တို့စပြီးတော့ထည့်သုံးကြည့်မယ်အဲ့ဆိုတော့ကအခုကျွန်တော်တို့ဒီ survey database လေးနဲ့တွဲသုံးကြည့်အောင်ပေါ့เนาะပုံမှန်ဆိုရင်တော့ကျွန်တော်တို့ကဒီကနေပြီးတော့သွားလို့ရှိတယ် point creation 2ကနေပြီးတော့ဒီကနေ import အနေနဲ့သွားလို့ရှိတာပေါ့เนาะအဲဆိုတော့ဒီမှာသက်ဆိုင်ရာ format ရွေးမယ်နောက်ဒီကနေပြီးတော့ကျွန်တော်တို့ခေါ်ထည့်မယ်ပေါ့ဒါမျိုးလေးတွေသွားလို့ရှိကြဟုတ်ပြီအဲဆိုတော့ဒီကနေသွားတာနဲ့ survey နဲ့သွားတာနဲ့ဘာကွာတယ်ဆိုတာတစ်ချက်ဒီမှာပြင်သာသွားမယ်အဲဒါဆိုတော့ကျွန်တော်ဒီ create ground data panel တွေကနေပြီးတော့ import survey data ဒီဟာလေးနဲ့သွားလိုက်မယ်เนาะ import survey data နဲ့ပြီးရင်ကျွန်တော်ဒီမှာ create new survey data ပေါ့လေအဲဒါဆိုတော့ကျွန်တော်ဒီမှာသူ drawing နာမည်လေးပဲလောလောဆယ်ပေးထားလိုက်မယ်ဒါဆိုရင်ကျွန်တော်ဒီမှာ database တစ်ခုကိုဒီ Questa နာမည်နဲ့ဖန်တီးလိုက်ပြီဖြစ်တယ်အဲ့ဒီအတွက်ကျွန်တော်ဒီက survey database အောက်မှာဒီမှာ Questa ဆိုပြီးတော့မြင်နေရမယ်အဲ့ဆိုတော့ကျွန်တော်တို့ဒီက edit survey database section ထဲဝင်ပြီးတော့သူ့ကိုတစ်ချက်ပြန်ကြည့်ကြည့်အောင်အဲ့မှာဆိုရင်ကျွန်တော်ဒီမှာ coordinate စုံသတ်မှတ်ထားတာမရှိဘူး distance ကတော့ဒါ international feet ခုလက်ရှိကျွန်တော်ဖွင့်ထားတဲ့အရာပေါ့နော်နောက် angle bearing အစရှိတဲ့ဒီဟာလေးတွေကတော့ကျွန်တော်ဒီ total station မှာလည်းသူသတ်မှတ်ချက်လေးတွေပါရတယ်เนาะနောက် precision ကျွန်တော်ဒီ angle နဲ့ပတ်သက်တဲ့ precision distance elevation အစရှိတဲ့ပေါ့နော်နောက်ကျွန်တော်ဒီက measurement type မှာလည်းကျွန်တော်တို့ဒီတချို့ total မှာသတ်မှတ်ပေးသလိုမျိုးပေါ့ဒီမှာ angle ဆိုရင်ကျွန်တော်တို့ဒီမှာ angle type ပါမယ်နောက် distance type မှာဆိုရင် slope တော့မဟုတ်ဒီ horizontal အစရှိတဲ့ပြင်ပါမယ်နောက် vertical angle vertical distance VD ရွေးမလား VA ရွေးမလားဆိုပြီးတော့တချို့ total တွေမှာရွေးရသလိုမျိုးပါမယ်နောက်ဒီ target type present အစရှိတဲ့ပြင်ဒါတော့ survey database ဆိုတဲ့အတွက်ကျွန်တော်ဒီ instrument နဲ့သက်ဆိုင်တဲ့ချက်လက်လေးတွေပေါ့နော်ဒါမျိုးလေးတွေပါလာတယ်အဲဆိုတော့ကျွန်တော်တို့ကဒီဟာကကိုဝင်ပြီးတော့သူဘာတွေ setup လုပ်ထားတယ်လဲကြည့်ရတဲ့ဘောပေါ့နော်ပြီးရင်ကျွန်တော်ဒီမှာ cancel နဲ့ပဲပြန်ထွက်လိုက်မယ်ပြီးရင်ကျွန်တော်တို့ဒီမှာဒီ specifying data ဆိုဒီကနေသွားလိုက်ရတယ်သို့မဟုတ်ဒီ next ကနေသွားလိုက်ရတယ်ဒီကနေသွားတာနဲ့ကျွန်တော်တို့ဒီ next ကနေသွားတာနဲ့ကအတူတူပဲရောက်မှာဖြစ်တယ်နော်အဲဆိုတော့ကျွန်တော်တို့ဒီ Sona ကပြောလိုက်တဲ့တွဲသုံးရမယ် test file လေးကိုထည့်ကြည့်မယ် test file လေးကိုထည့်ကြည့်မယ်ဆိုတော့ကျွန်တော်တို့ကဒီ comma delimited ဖြစ်တဲ့မျိုးစားကကျွန်တော် point file ပေါ့နော်ပြီးရင်ကျွန်တော်ဒီညာဘက်ဘေးကအဲ့မှာတစ်ခုရှိတာကျွန်တော်ဒီလိုမျိုးတစ်ခုခုပေါ်လေးကိုကျွန်တော်တို့ mouse လေးတင်ပြီးတော့ခဏထားလိုက်တာပေါ့နော်အဲ့ပေါ်လာတဲ့ဟာလေးကိုကျွန်တော် two tip လို့ခေါ်တယ်အဲ့ two tip လေးတွေကကျွန်တော်တို့ဒီအကူအညီပေးတယ်ဘာလုပ်လို့ရတဲ့ဟာလဲပေါ့နော်ဒါကိုကျွန်တော်တို့အလွယ်တကူသိစင်နိုင်တယ်ဟုတ်ပြီအဲ့ဒါဆိုတော့ကျွန်တော်ဒီမှာ add file ကျွန်တော်တို့ဒီ file ထည့်မယ်ဆိုပြီးတော့ click နှိပ်လိုက်မယ်ပြီးသွားရင်ကျွန်တော်ဒီက Questa ဆိုတဲ့ file လေးကိုရွေးလိုက်မယ်မတွေ့ဘူးဆိုရင်ဒီအောက်က function of type မှာဒီဟာကိုသူနဲ့သက်ဆိုင်ရာ format လေးကိုရွေးပေးပါเนาะ CSV လို့ရွေးထားရင်ဒီမှာတွေ့ရမှာမဟုတ်ဘူး all file ဒါမှမဟုတ် test file ဆိုရင်သာတွေ့ရမှာဖြစ်တယ်အဲဒါဆိုတော့ကျွန်တော်တို့ဒီမှာသူ့ကို click လုပ်ရွေးပြီးသွားတာနဲ့ open နဲ့ပို့လိုက်မယ်ကျွန်တော်တို့ရွေးထားတဲ့ဒီ file type ပေါ့เนาะသူ့ရဲ့ file type နဲ့ကိုက်ညီတယ်ကျွန်တော်တို့ရွေးထားတဲ့ file နဲ့အဆင်ပြေတယ်ဆိုရင်ဒီမှာ status မှာကျွန်တော်တို့ match selected point file format ဆိုပြီးတော့ပေါ်လာမယ်နောက်ဒီမှာလည်းအမှန်ချစ်လေးပေါ့နော်အဲ့လိုမှမဟုတ်ဘူးဆိုရင်ဒီမှာ error ပြအဲ့လိုပဲအောက်ကကျွန်တော်တို့ဒီ preview အနေနဲ့ကျွန်တော်တို့ point number တွေ need z and 4တွေ search ပြင်တွေ့ရမယ်ဟုတ်ပြီအဲ့ဆိုတော့ကျွန်တော်တို့ဒီမှာ
next နေပြီးတော့သွားလိုက်မယ်ဒါ network survey network ပေါ့နော်အဲဆိုတော့ဒီမှာဘာမှမရှိသေးတဲ့အတွက်အခု create network အနေနဲ့ဒီ drawing နာမည်နဲ့ပဲတစ်ခုလုပ်ပေးလိုက်မယ် okay နောက်ပြီးသွားရင်ဒီက Questa ကို click ပြီးတော့ next import option ရောက်လာ import option ရောက်လာဆိုတော့ကျွန်တော်တို့ကဒီမှာ process line work during import လုပ်တဲ့အချိန်မှာကျွန်တော်ဒီ line work ကျွန်တော်တို့ဒီ survey ကိုသုံးတဲ့အချိန်မှာကြတော့အတားချက်ကဒီ line work ကိုသုံးလို့ရတယ်ပေါ့နော် line work တွေနောက်ကျွန်တော်တို့ဒီ feed ထဲမှာကျွန်တော်တို့ကဒီ code ထည့်ပြီးတော့တိုင်းလာခဲ့မယ်ဆိုရင်အဲ code နဲ့တွဲသုံးလို့ရတယ်ဒီ line work ရှိမယ်အဲ line work ကိုကျွန်တော်တို့ဒီမှာသုံးလို့ရမယ်နောက်ဒီမှာ line work code set ကကိုက sample ပြင်နောက်ထပ်ကိုယ့်ဘာသာဖန်တီးထားရရှိရင်ဒီမှာရွေးလို့ရမယ်နောက် figure prefix database ပေါ့နော် figure prefix ကလည်းအဲ့လိုပဲရွေးလို့ရမယ်အဲဆိုတော့ import email name ကကျွန်တော်တို့ file ညီနေပဲရမယ်သို့မဟုတ်ဒီမှာပြင်ချင်တယ်ဆိုရင်လည်းကိုနှစ်သိရပြင်လိုက်ပေါ့နော် description ထည့်ချင်ဒီမှာထည့်လို့ရမယ်နောက် PR ဆိုတော့ဒါတွေကတော့ထားလိုက်တော့ဟုတ်ပြီနောက်ဆုံးကအောက်မှာပါတဲ့ဟာ insert figure object ကျွန်တော်တို့ဒီ line work portion line work လုပ်လို့ရတဲ့ဟာတွေကကျွန်တော်တို့ figure တွေဖြစ်သွားမယ်အဲဆိုတော့အဲ့ figure object တွေကိုကျွန်တော်ဒီပုံထဲကိုထည့်မှာလားမထည့်ဘူးလားမှာကျွန်တော်တို့ကထည့်မယ်ဆိုပြီးတော့ yes လုပ်ပေးထားတယ်နောက် survey point ကိုပုံထဲကိုထည့်မှာလားမထည့်ဘူးလားကျွန်တော်တို့ဒီမှာထည့်မယ်ဆိုပြီးတော့ yes လုပ်ပေးထားတယ်အဲဆိုတော့ကျွန်တော်တို့ဒီမှာ finish လို့သုံးလိုက်ပြီเนาะအောက်မှာကျွန်တော်တို့ဒီ survey import လုပ်နေတဲ့ဟာတွေကိုမြင်နေရမယ်နောက်ဒါကဒီ line work သုံးထားတဲ့အာသာချက်ပေါ့เนาะအခုကျွန်တော်တို့ဒီမှာ point တွေရောက်လာသလိုသက်ဆိုင်ရာကျွန်တော်တို့ဒီ line တွေပေါ့เนาะဒါဆိုရင်ကျွန်တော်တို့ဒီ dish 1ပေါ့ဒါဆိုရင်မြောင်းဒီလိုမျိုးသူနဲ့သက်ဆိုင်တဲ့ဒီ code တူတဲ့ဟာတွေဟိုတခါတည်းဆက်ပြီးသားရမယ်နောက်ဒီမှာကကျွန်တော်တို့ EPS1 ကျွန်တော်ဒါ H of payment show တာပေါ့เนาะဒါကျွန်တော် show တာနယ်ကုန်ရမယ်ပြီးရင်ဒီမှာ ETW1 ကျွန်တော် travel way နယ်ကုန်ရမယ်နောက်ဒီမှာ center line အစရှိသဖြင့်ကိုကုတ်ထည့်ပြီးတော့တိုင်းထားတဲ့အတိုင်းကိုကျွန်တော်တို့ဒီမှာ figure တွေရလာမယ်ဒီကကျွန်တော် line work ကနေစင်ဖန်တီးရရှိတဲ့ figure ဖြစ်တယ်